UFC Flyweight တန်းချန်ပီယံကြီး Joshua Van ကိုအထင်မသေးရတော့တဲ့လောင်းကစားတိုင်များအားလုံးပဲမင်္ဂလာပါ Martial Academy Channel ကနေပရိသတ်အားလုံးကိုကြိုဆိုပါရခင်ဗျာကျွန်တော်တို့ Martial Academy Channel အဆိုရင် MMA လောကရဲ့နောက်ဆုံးသတင်းတွေ One Championship UFC စရှိတဲ့သတင်းတွေနဲ့မြန်မာကိုယ်စားပြု fighter တွေထူးခြားတဲ့အကြောင်းတွေကိုပုံမှန်တင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ဒါကြောင့်မလို့ MMA လောကကိုစိတ်ဝင်စားတဲ့ပရိသတ်တွေဆိုတော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားဖို့မြတ်တမ်းခဲ့ကြပါရခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့ပရိသတ်ဒီစီကိုချပြခြင်းတဲ့သတင်းကတော့ကျွန်တော်တို့မြန်မာကွန်ဆောင် fighter လေး Joshua Van ကိုအထင်မသေးရတော့တဲ့ဘော်ကီတိုင်းနီလောင်းစားတိုင်းနီရဲ့အကြောင်းအကိုပြောပြသွားခြင်းတာဖြစ်ပါတယ်ကျွန်တော်တို့မြန်မာကွန်ဆောင် fighter Joshua Van ကိုလာမယ့်စက်တင်ဘာလ20ရက်နေ့မှာကျင်းပမယ့် UFC 331ပြိုင်ပွဲမှာ UFC ကအဓိကခေါင်းပွဲနေရာကနေပန်ဒိုဂျာနဲ့မကြေပွဲတည်ပေးထားတဲ့ဒီပြိုင်ပွဲမှာကျွန်တော်တို့ fighter လေးရဲ့သူ့ရဲ့ flyweight ချန်ပီယံကပတ်ကြီးကိုဒုတိယအကြိမ်မြောက်ကာကွယ်ရမှာဖြစ်ပါတယ်ဒီပွဲကိုAmerican နိုင်ငံ Los Angeles မြို့က Crypto.com Arena မှာကျင်းပသွားမယ်။တကယ်ကောင်းတဲ့ပွဲကောင်းပွဲချမ်းတွေလည်းပါဝင်နေတယ်။ကျွန်တော်တို့ fighter လေးကတော့ထိတ်ဆုံးခေါင်းပွဲနေရာကနေထိုးသက်ရမှာဖြစ်ပါတယ်။ဒါကတော့ Van ရဲ့ပွဲအနေထားကိုမသိသေးတဲ့ပရိသတ်တွေရှင်အရင်ဆုံးသိအောင်လို့ပြောပြတာ။ဒီနေ့မှာဦးစားပေးပြီးပြောချင်တာကတော့ Joshua Van ကိုအထင်သေးလွန်းကြတဲ့ဘော်ကီတိုင်းအနေနဲ့လက်ရှိမှာတော့အထင်မသေးနိုင်တော့တဲ့အကြောင်းအရာကိုပြောပြချင်တာဖြစ်ပါတယ်Joshua Van ကဘယ်ပွဲပဲထိုးထိုးအများအပြည့် Joshua Van ကအောက်ကြီးကနေထိုးရတာများတယ် underdog ပုံစံမျိုးနဲ့ Joshua Van ကထိုးခဲ့ရတယ်ဗျာဒါကိုကျွန်တော်တို့ Joshua Van UFC မှာစရောက်ခရက်ကြည့်နေတဲ့ပရိသတ်တွေဆိုသတိထားမိလိမ့်မယ် Joshua Van ကိုဘယ်ပွဲမှမဆိုအောက်ကြီးကနေဖောက်ပေးတာများတယ်အထူးသဖြင့်ကျွန်တော်ပြောပြချင်တာက Brandon Rival နဲ့ပွဲ Alexandre Pantoja နဲ့ပထမချိန်တွေ့တဲ့ပွဲ Tatsuro Taira နဲ့ပွဲဒီသုံးပွဲက Joshua Van ရဲ့ဘဝကိုတကယ်ကိုပြောင်းလဲပေးခဲ့တဲ့ပွဲတွေအဲ့ဒီပွဲဒီမှာ Joshua Van ကိုဘော်ကီတိုင်းတွေကအောက်ကြီးတွေပဲဖောက်ပေးတာဗျာဒီတော့ကျွန်တော်တို့ပထမဆုံးအနေနဲ့ Brandon Rival နဲ့ပွဲကိုကြည့်အောင်ပါ Brandon Rival နဲ့ Joshua Van တို့ကအဲ့ဒီတုန်းကမထင်မှတ်ပဲနဲ့ပွဲဖြစ်တာတစ်ဖက်ကမာနယ်ကနှုတ်ထွက်သွားလို့ Brandon Rival နဲ့ထိုးမဲ့လူမရှိတော့တဲ့အတွက်ကြောင့်မလို့ promotion ဘက်က Joshua Van ကိုအစားထိုးလိုက်တာအဲ့ဒီတုန်းက Joshua Van ရဲ့ ranking က top 10 မဝင်သေးတဲ့အနေအထားရှိတယ်ဗျာဒီတော့Brandon Rival ကနံပါတ်1နေရအဲ့ဒီတော့ဘော်ကီတိုင်းတွေက Joshua Van ကိုအောက်ကြီး3ဆနီးပါးပေးတယ်ဗျာ Brandon Rival ကိုတစားကြော်လေးပဲပေးတယ်ဒီတော့ကြည့်ရင်ကြေးကတော်တော်ပြတ်တယ်ပေါ့ဗျာ Brandon Rival ကျင်းစီနိုင်မယ်ပေါ့ Joshua Van က short notice ပုံစံမျိုးနဲ့ဝင်လာတာပြီးတော့သူနဲ့ level 2တဲ့ fighter လည်းမဟုတ်ဘူးဆိုတဲ့အနေအထားနဲ့ဘော်ကီတွေကဖောက်ပေးလိုက်တယ်ဗျာ Van က reset တွေဘယ်လောက်ကောင်းကောင်းဒါပေမဲ့ဒီပွဲမှာသူ level မတူဘူးသူနဲ့Brandon Rival နဲ့ကထိုးရင်အဆင်ပြေမှာမဟုတ်ဘူး Brandon Rival ပဲစားသွားမှာဆိုတဲ့ပုံစံမျိုးနဲ့ဘော်ကီတွေက Joshua Van ကိုအောက်ကြီးဖောက်ပေးလိုက်တယ် Joshua Van ကအဲ့ဒီပွဲမှာ Brandon Rival ကိုအနိုင်ယူပြီးတော့မှချန်ပီယံကပတ်စိန်ခေါ်ပွဲမှာရသွားတယ်နိုင်သွားတယ်ဗျာဘော်ကီတွေရှုံးတယ်ပေါ့ဗျာ Joshua Van ကထဲတဲ့လူတွေကတော့တော်တော်ကြီးမြတ်သွားတယ်အဲ့ဒီပွဲမှာပြီးတော့နောက်ထပ်တစ်ပွဲကချန်ပီယံစိန်ခေါ်ပွဲမှာ Alexandre Pantoja နဲ့ Joshua Van တို့ကထိပ်တိုက်တွေ့ကြတယ်ဒီတော့လေ Joshua Van ကိုထက်ကြီးမပေးဘူးဗျာကြီးလည်းမတူဘူးအောက်ကြီးပဲပေးတယ်အဲ့ဒါလေအောက်ကြီး3ဆကျော်ပဲဘာကြောင့်လဲဆိုတော့ Pantoja ကလုံးဝနောက်ဆုံးပြက်ပွဲတွေမှာဆိုရင်လုံးဝ submission တွေအဲ့လိုမျိုးတွေလုပ်ပြီး finish လုပ်ပြီးတော့မှပြိုင်ဘက်တွေကိုပွဲသိမ်းထားတာဒီတော့ Joshua Van က Pantoja ကိုနိုင်စရာအကြောင်းမရှိဘူး Pantoja ရဲ့ ground game ကို Joshua Van ရှင်းနိုင်မှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးနဲ့ဘော်ကီတွေကကြေးဖောက်ပေးလိုက်တယ် Pantoja ကို1 point ကျော်ပဲပေးတယ် Van ကို3 point ကျော်နဲ့အောက်ကြီးအပြင်းကိုဖောက်ပေးလိုက်တယ်ဗျာ Pantoja ပဲကျင်းသိနိုင်မယ်ဆိုတဲ့ကြေးမျိုးဖောက်ပေးလိုက်တယ်ဒီတော့အနေထားကိုကြီးလိုက်တဲ့အချိန်မှာ Joshua Van က Pantoja ကိုပထမကျင်းစက္ကန့်ပိုင်းမှာတင် KO လုပ်ပြသွားတယ်ဘလို့ပဲဖြစ်ဖြစ် Joshua Van နိုင်သွားတယ်ဒီတော့ဘော်ကီတွေရှုံးနေဗျာ Pantoja ဘက်မှာထဲတဲ့လူတွေကတော့တော်တော်ကြီးတိုင်ပတ်တယ်Joshua Van ရဲ့မြန်မာပရိသတ်တော်တော်များများတော့အဲ့ဒီပွဲမှာတော်တော်ကြီးရလိုက်ကြတယ်ဗျာပြီးတော့နောက်တစ်ပွဲချန်ပီယံကပတ်ပထမဆုံးချိန်ကာဝယ်ပွဲအဲ့ဒီပွဲမှာ Joshua Van က Japan fighter Tatsuro Taira နဲ့တွေ့တယ်ဒီပွဲမှာလေဖိုကီတွေကဘယ်လိုမျိုးပြောလဲဆိုတော့ဗျာဘယ်လိုမျိုးသူတို့ကထင်လဲဆိုတော့ဒီကောင်ကပထမပွဲမှာလေချန်ပီယံကပတ်ကိုကန်ကောင်းပြီးရလာတာဒီတော့ဒီ fighter ကိုအထက်ကြီးပေးလို့မရအောင်အောက်ကြီးပဲပေးမယ်ဆိုတဲ့ပုံစံမျိုးတွေနဲ့သူတို့ကပြောတယ်တိုင်လာကလုံးဝ well rounded ဖြစ်တဲ့ကစားသမားဘတ်ဆုံတော်တဲ့ကစားသမားဗျာJoshua Van တဲ့အရက်ကိုခြေတံလက်တံဘာညာအကုန်ကောင်းတယ်ဒီတော့Tatsuro Tairaပဲစားသွားမယ်ဆိုတဲ့ပုံစံမျိုးနဲ့ကြေးဖောက်တယ်ဒီတစ်ချိန်ကြေးဖောက်တဲ့အနေထားမှာတော့သူကအရင်ပြက်သားကြီး3ဆကျော်မဖောက်ဘူး2 point ကျော်လေးဖောက်တယ်တစ်ဖက်က Tatsuro Tairaကို 1.6 လောက်ပေးရင် Joshua Van ကို 2.3 လောက်ပေးတယ်ဗျာအဲ့လောက်အနေထားနဲ့သူတို့ကကြေးဖောက်ပေးတယ်ဒီတော့ကြေးကကွာတော့ကွာတယ်အောက်ကြေးတော့အောက်ကြေးပဲဒါပေမဲ့အရင်တော့ကွာတာမျိုးမဟုတ်ဗျာဒီပွဲမှာလေ Joshua Van ကနောက်ဆုံးချိန်မှာအလဲထိုးသွားတယ်ဒီတော့ဒီတစ်ချိန်တော့ဘော်ကီတွေကစဉ်းစားလာပြီPantoja နဲ့အခု Joshua Van နဲ့မကြေဝဲတွေးတဲ့အနေထားမှာ
Joshua Van ကို 1.9 Pantoja ကို 1.9 အဲ့ဒီနေထားမှာနောက်က point လေးတွေမှာဆို Joshua Van ကအထက်ကြီးလေးတောင်ပါပါလေးပေါက်နေတဲ့ပုံစံမျိုးဖြစ်နေတယ်ဗျာရက်40လောက်လိုသေးတယ်ပွဲကချိန်မရွေးတော့ကြီးတွေကပြောင်းပါပဲဗျာတစ်ဖက်ကိုထဲတဲ့လူများလာရင်အဲ့ဒီကြီးတွေကပြောင်းသွားမှာဒါပေမဲ့လက်ရှိမှာစဉ်းစားကြည့်ရင်ကျွန်တော်တို့ fighter လေးကို Poki တွေလောင်းစားတိုင်တွေကအထင်မသေးရတော့ဘူးဆိုတဲ့အကြောင်းအရာကိုပြောပြတာပုံမှန်သာဆိုများသူတို့သာအထင်သေးနိုင်နေဆိုရင် Joshua Van က Pantoja နဲ့ပထမချိန်တွေ့တော့ဗျာ Pantoja injury ကြောင့် Joshua Van နိုင်သွားတာပဲဒါဆိုရင်ဒီတစ်ချိန်နဲ့ဒီလိုမျိုး3လကျော်ဖောက်ပေးရရမှာပဲဒါမဲ့မဖောက်ပေးရတော့တက်ဆူရိုတိုင်ရန်နဲ့ပွဲမှာလေလက်စွမ်းတွေကိုမြင်ခဲ့ရပြီခေါင်းပွဲတောင်ထိုးရမယ့် fighter ရဲ့အရေးချင်းကိုသူတို့သိနေလောက်ပြီဗျာဒီတော့ကြီးကိုမျက်တကိုဖောက်ပေးတယ်Pantoja ကိုလည်းသူတို့ကရှော့မတွက်ရင် injury ကြောင့်ရှုံးထားတာဆိုတဲ့အထာမျိုးနဲ့ဒီတော့ Pantoja ကိုအောက်ကြီးမပေးဘူး Joshua Van ကိုလည်းအောက်ကြီးမပေးဘူးကြီးကိုတူတူပဲဖောက်ပေးထားတယ်ဒီတော့အခင်းချင်းကတော့ရင်ခုန်စရာကောင်းတယ်ကျွန်တော်တို့ fighter လေးကိုအရင်အထင်သေးခဲ့တဲ့လောင်းစားတိုင်တွေတောင်မှပဲလုံးဝအထင်မသေးရတော့ဘူးဆိုတဲ့အကြောင်းကိုပြောပြတာပါကျွန်တော်တို့ကတော့ Joshua Van နဲ့ပတ်သက်ပြီးမြက်ခဲ့ဘူးလေဗျာ Joshua Van ထိုးခဲ့တဲ့ပွဲတွေမှာအောက်ကြီးတွေပဲကန်ရင်းနဲ့ကိုကျွန်တော်တို့မြက်ခဲ့ဘူးလေကျွန်တော်တို့မြန်မာပြည်သက်တွေတော်တော်ကြီးဒီလိုမျိုးနိုင်ခဲ့တဲ့ပြည်သက်တွေရှိပါလေဒါကကျွန်တော်ပြောပြတာJoshua Van ဒီချိန် Pantoja နဲ့တွေ့တဲ့အနေထားမှာတော့ကျိုမျက်တပဲပေးထားတယ်ဆိုတဲ့အကြောင်း Poki တိုင်းနေ fan ကိုအထင်မသေးရတော့ဘူးဆိုတဲ့အကြောင်းကိုပြည်သက်တွေစီကိုပြောပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါနောက်တစ်ထပ်ပြီးပြည်သက်တွေစီကိုပြောပြခြင်းတဲ့အကြောင်းအရာကတော့ဘယ်တော့မှပြောင်းလဲလာမှာမဟုတ်တဲ့မြန်မာရွေးရလက်ဝဲရဲ့အကြောင်းလေးတွေကိုနည်းနည်းလေးပြောပြခြင်းနဲ့ဒီနေရာမှာမနေ့ကမြန်မာရွေးရလက်ဝဲ MAWC ကသိမ်မြူကွင်းထဲမှာကျင်းပသွားတယ်ကျွန်တော်ကိုယ်တိုင်လည်းဒီပွဲကိုသွားပြီးကြီးခဲ့ပါတယ်ပွဲကိုကြည့်တဲ့အနေထားမှာ production ဘိုင်းတွေကိုတော့တေချာစီစဉ်ထားတာမျိုးတွေတွေ့ရတယ်။ဒါပေမဲ့ဗျာပွဲတွေက6ပွဲထိုးတယ်5ပွဲကတရေရလက်နဲ့အဆုံးသတ်ခဲ့တယ်။တပွဲပဲပွဲပြတ်ခဲ့တယ်။အဲ့ဒီတပွဲကလည်းပြောစရာတွေအများကြီးရှိခဲ့တယ်ဗျာ။ဒီအနေထားမှာပြောပြချင်တာကပွဲတွေအကြောင်းကိုပြောချင်တာမဟုတ်ဘူးပွဲတွေမှာဘယ် fighter ဘယ်လိုထိုးတယ်အဲ့ဒါတွေကိုပြောချင်တာမဟုတ်ဗျာ။၄ပွဲကိုချန်ပီယံခပတ်လူပွဲဆိုပြီးသူတို့ကသတ်မှတ်အဲ့ဒီ၄ပွဲမှာ3ပွဲကတရေရလက်ပေါ်သွားတယ်ဗျာ။ဒီတော့ဒီခပတ်တွေကိုဘယ်လိုလုပ်မှာလဲတပိုင်းပိုင်းမိယူသွားကြမှာလားစဉ်းစားကြရတော့ကောင်းတယ်နော်ချန်ပီယံကပတ်လူပွဲမှာကဘယ် promotion ဗျာဘယ်ကစားနည်းမှာမဆိုတယောက်ကတော့အနိုင်ရစမြဲပဲဗျာအခုကျွန်တော်တို့မြန်မာလက်ဝဲမှာကတော့အလူးလေးနဲ့ပူးရဲတရေတဲ့စဉ်းစားကြရတော့တော်တော်ကောင်းပါတယ်ဘာကြောင့်လဲဆိုတော့ဒီစနစ်ကြောင့်ပဲကျွန်တော်တို့ fighter တွေနစ်နာတာလည်းများနေပြီဗျာဒီမှာပွဲထိုးသွားတဲ့ fighter တွေကိုကျွန်တော်အပြစ်မမြင်ရင်ဘူးသူတို့အောင်းဆုံးစူးစမ်းကြတယ်မြန်မာ fighter ပြီးမာကုံတွေကလည်းရှိကြတယ်ဗျာဒီတော့သူတို့အကောင်းဆုံးနည်းတွေနဲ့သူတို့ကစားကြတယ်တရေတွေရလက်တွေထွက်ခဲ့ကြဒီနေရာမှာစနစ်မကောင်းတဲ့အကြောင်းပြောပြချင်တာဗျာစနစ်မကောင်းတော့တော်တော်ကြီးအဆင်မပြေဘူးဗျာအမှန်တကယ်ဆိုရင်မွေထိုင်းလုံနေတဲ့ပုံစံအတိုင်းပဲသူတို့လည်းဒီလိုမျိုးနော်တောင်းဘယ်နှကြိမ်ကြ TK ကိုလုံမယ်အဲ့လိုမျိုးတွေလုံသိနေပြီလို့ကျွန်တော်ကတော့မြင်တယ်အလူးလဲနဲ့ပူးရဲတည်ဆိုတာကြီးကနည်းနည်းတော့များတယ်လို့ကျွန်တော်ကတော့မြင်တယ်ဗျာဒါတော့ကျွန်တော်တို့မြန်မာပြည်သက်တွေအားလုံးလည်းသိပါတယ်ခမတ်တွေကိုဗျာအခုဆိုတပိုင်းပိုင်းပြီးပေးရမှာလားအဲ့လိုမျိုးပုံစံတွေပေါ့နော်တကယ်ကိုစိတ်ဝင်စားစရာကောင်းတယ်ဘယ်လိုမျိုးတွေလဲတော့မသိဘူးအထက်အရာရှိတွေလူကြီးမင်းတွေကလည်းဘယ်လိုမျိုးတွေဆုံးဖြတ်နေကြလဲတော့ကျွန်တော်လည်းမပြောတတ်ပါဘူးဒါကတော့တကယ်ကိုစိတ်ရှုပ်စရာကောင်းတယ်ဘယ်တော့မှတိုးတက်မှာမဟုတ်တဲ့ရှေးရိုးဆွဲအယူဝါဒတွေနဲ့ရှေ့ဆက်နေတဲ့မြန်မာ UR လက်ဝဲရဲ့အခြေအနေမြန်မာ UR လက်ဝဲ fighter တွေက international ကိုတွားထိုးပြီးဆိုချက်တွေကွဲရှုံးပွဲတွေဆက်တယ်ဒီ UR စနစ်တွေကြောင့်လည်းအများကြီးပါတယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်ဟုတ်ကဲ့ပါဒါကတော့မနေ့ကထိုးသက်သွားခဲ့တဲ့ MAWC ကိစ္စနဲ့ပတ်သက်ပြီးကျွန်တော်စိတ်ထဲမှာဖြစ်လာတဲ့လေးအချို့ကိုပြောပြပေးတာဖြစ်ပါတယ်ခင်ဗျာ